Naba Chong Pienpa Bluran Pinyai English Level 2 Sadena Gai Sa Oko Leila Suinui Pyoja Dwama Pipare Level 2 Atwe Patama Niwema Unit 1 Anibido Unit 18 Ati P on Tenja Dwayama Pipare Sadenit Kuye Patama Niwe Patama Bain Kala Ye Pong Chausema Unit 1 Anibi Unit 9 Ati Ten Dwayama Pipido Patama Niwe Dudia Bain Kala Ye Pong Chause Unit 10 Gani Unit 18 Ati Ten Dwayama Pipare Chiuzwa Patama Niwe Patama Bain Kala Ye Pong Chause Tenja Dwayame Unit 1 Anibi Unit 9 Ati Tenganza Rigo Leila Suinui Tomabe Pipare Unit 1 Tenganza Ma Uncountable Now Jitwe Miyare Namyaku Atong Puta Portrait Kalirigu Tenja Piare Tenganza Be Pipare Tayao Nayao Dagao Nakao Taku Naku Sadi Pi Yitwe Lumiare Nandrigu Uncountable Now Hosu Jango Shenlin Pyopyabame Upama Abshin Sayet Suyin a sheet of paper Ngad Dong Suyin a piece of fish Jit Pankwe Suyin a glass of water Sadipin Tong Nong Yabonigo Tenganza Ma Pare Yoponu Jibido Shinlin Pyoja Dwabame Being Sagazu Adidri Pite a sheet of paper a glass of water a packet of tea, a bottle of milk, a cake of soap, Sare Zagazu, a call on it. A tan tre a dig very good. Kaliri nale, tishiao, nayao, yoponi upiabido, listening and speaking, myamya, lichen pidwayama, pipare. Zagazu myane, a jointawin shidwabi soyin. Sayadweko kain piabido. This is a sheet of paper Wajago Siaga Yusu Biabi Kalirigu Yusu Dao MRP CGI Tenja Nizian Dai Kalirigu Listening and Speaking Skills Yashiao Tenja Toyabame Tengaza Mapare Jan Wajari Ahalungule He Tenja Nizian Dai Listening and Speaking Jointing on Tendoya Bame. Listening and speaking skill Tenjamu Pidwayin. Activity number 1 and number 2 go Sangwet Dwabame. Activity number 1 address Sia Yusu Piame Uncountable Now Achogu. Tenan Leswe Sautema Jibido Yusu Piayama Pipare. Celebi Tenarigo. Reading and writing skills Yashiang, Kalirigo Tenja Baby. Activity number 3 ne, number 4, number 5, number 6 to go, Lok Song Toyama, Pipare. Number 5 ne, number 6 ma, Yopongo Jibido, Sentence Trigo, Pizo, Mankan Ao, Jipiayama, Pipare. Writing skill activities number 6 yet. Apshi number 1 ma. Namuna yepya thare. I see a bottle of oil in the basket. Wacha pongsan antai. Janet Surgeon Tega Piasirigo. Jibido. Wacha man. Kalirigo. Yedwa Ziyabame. Unit 2 ma. Can't go ကျောင်းသားများအသုံးပြုတတ်ဖို့အတွက်သင်ကြားပေးတဲ့သင်ခန်းစာပဲဖြစ်ပါတယ် can't ဒီ cannot ကအတူကောက်စကားလုံးဖြစ်ပါတယ်ရှေးဥစွာစကားလုံးအသစ်တွေဖြစ်တဲ့ bucket guitar map စတဲ့စကားလုံးတွေကိုအတန်ထွက်နဲ့အဓိပ္ပာယ်သိရှိအောင်
ရုပ်ပုံတွေပြပြီးတော့လေ့ကျင့်သင်ကြားပေးရပါမယ်ပြီးရင် unit 2သင်ခန်းစာထဲကရုပ်ပုံကိုကြည့်ပြီးတော့ can you see မေးခွန်းဝေကြပုံစံကိုသုံးပြီးမေးခွန်းမေးပြီး yes I can သို့မဟုတ် no I can't လို့ဖြေတတ်အောင်ဆရာနဲ့ကျောင်းသားတစ်လှည့်စီအမေးအဖြေပြုလုပ်သွားရပါမယ်မေးခွန်းမှာနှစ်သက်ရာတိရစ္ဆာန်တွေကိုထည့်သွင်းမေးသွားလို့ရပါတယ်အမေးအဖြေကို listening and speaking များများလေ့ကျင့်ပြောဆိုပြီးတဲ့အခါမှာသင်စာကအမေးအဖြေဝက်ကြများကိုအဖတ်နဲ့အရေးလေ့ကျင့်သင်ကြားပေးသွားရပါမယ်အဲ့ဒါပြီးမှ activity number 1ကိုလုပ်ဆောင်စေရပါမယ် activity number 1မှာ listening speaking and writing skills ရရှိအောင်ဆောင်ရွက်ရတဲ့လုပ်ငန်းလေ့ကျင့်ခန်းပဲဖြစ်ပါတယ်ကျောင်းသား2ဦးကိုအပြန်အလှန်အမေးအဖြေပြုလုပ်စေပြီးတော့မေးတဲ့သူကဖြေဆိုသူပြောတဲ့အဖြေကို answer ဇယားကွက်မှာရေးပြပြီးတော့ comment အကွက်မှာလည်းပဲနမူနာမှာပြထားတဲ့အတိုင်းမေးတဲ့လူကမိမိရဲ့ယူဆချက်ကိုရေးဖို့ဖြစ်ပါတယ်နံစားတွေကိုမှန်အောင်အသုံးပြုရေးသွားဖို့သတိပြုစေရပါမယ်မေးခွန်းနံပါတ်1မှာ can you sing လို့ကျောင်းသားတဦးကမေးတာကိုအခြားကျောင်းသားတဦးဖြစ်တဲ့ယောက်ျားလေးသို့မဟုတ်မိန်းကလေးကဖြေရပါတယ်နမူနာမှာ yes I can လို့ယောက်ျားလေးတဦးကအဖြေကိုပြောတယ်ဆိုရင်မေးတဲ့သူက comment ဇယားကွက်မှာ he can လို့ရေးရပါမယ်အကယ်၍ no I can't လို့ဖြေရင် comment ဇယားကွက်မှာ he can't လို့ရေးရပါမယ်ယောက်ျားလေးမဟုတ်ပဲမိန်းကလေးတဦးကဖြေတာဆိုရင် comment ဇယားကွက်မှာ he အစား she ဆိုပြီးတော့နာမ်စားကိုမှန်အောင်ရေးရမှာပဲဖြစ်ပါတယ်ပြီးရင် activity number 2 3 4 5 6ကိုဆက်လက်ဆောင်ရွက်သွားစေရပါမယ် activity number 5မှာပေးထားတဲ့ဝက်ကြစာကြောင်းကိုမေးခွန်းနဲ့အငင်းဝက်ကြပြောင်းရေးနိုင်ဖို့အတွက် number 1မှာနမူနာပြထားတဲ့အတိုင်းဆရာကရှေးဦးစွာကလေးတွေကိုရှင်းပြပြီးမှဆောင်ရွက်စေရပါမယ်နံစားများကိုအသုံးပြုပုံမမှားအောင်သတိပြုဆောင်ရွက်စေရပါမယ် activity number 6မှာကျောင်းသားတဦးချင်းကကိုပြုလုပ်နိုင်တဲ့အပြုအမူပြဝက်ကြတစ်ကြောင်းနဲ့ကိုမပြုလုပ်နိုင်တဲ့အပြုအမူပြဝက်ကြတစ်ကြောင်းကိုလေ့ကျင့်ခန်းစာအုပ်မှာရေးစီပြီးတော့တငယ်ချင်းတဦးနဲ့အပြန်အလှန်ပြောရမယ် writing and speaking skills လုပ်ငန်းလေ့ကျင့်ခန်းပဲဖြစ်ပါတယ် unit 3မှာ like ကိုအသုံးပြုတတ်ဖို့သင်ကြားပေးတဲ့သင်ခန်းစာပဲဖြစ်ပါတယ်ရှေးဦးစွာ like သုံးနှုန်းပုံနဲ့ doesn't like don't like သုံးနှုန်းမှုများကိုကလေးများနားလည်အောင်ရှင်းလင်းဆွေးနွေးပြောကြားသွားရပါမယ် doesn't ဟာ does not ရဲ့အတူကောက်စလုံးဖြစ်ကြောင်းနဲ့ don't ဟာ do not ရဲ့အတူကောက်စလုံးဖြစ်ကြောင်းကိုရှင်းလင်းပြထားရပါမယ် I we you they ကတ္တာနံစားနဲ့အများကိန်းကတ္တာများရဲ့နောက်မှာ like လို့ရေးရပြီးတော့အငင်းဝက်ကြမှာဆိုရင် don't like လို့သုံးရကြောင်းနဲ့ he she ကတ္တာနံစားနဲ့အနည်းကိန်းကတ္တာများရဲ့နောက်မှာ likes likes လို့ရေးရပြီးအငင်းဝက်ကြမှာ doesn't like လို့သုံးရကြောင်းကိုဝက်ကြများနဲ့ဥပမာပေးပြီးရှင်းလင်းပြရပါမယ်ဆက်လက်ပြီးတော့ like ဝက်ကြနှစ်ကြောင်းကို and သုံးပြီးတော့တွဲရေးထားပုံနဲ့ like ဝက်ကြနဲ့ doesn't like ဒါမှမဟုတ် don't like
ဝက်ကြနှစ်ကြောင်းကို but သုံးပြီးဆက်ရေးထားပုံတို့ကိုကလေးများသဘောပေါက်အောင်ရှင်းလင်းပြောကြားပေးရပါမယ်သင်ခန်းစာမှာပါတဲ့စုမွန်နဲ့ရုပ်ပုံကိုကြည့်ပြီးတော့သူမကြိုက်နှစ်သက်တဲ့ပစ္စည်းနှစ်ခုကို Someone likes TV ဝက်ကြနဲ့ Someone likes cassette player ဝက်ကြတွေကိုရွတ်ဆိုပြပြီးတော့အဲ့ဒီဝက်ကြနှစ်ကြောင်းကိုတစ်ကြောင်းတည်းဖြစ်အောင် Someone likes TV and cassette player လို့ and နဲ့ဆက်ပြီးရွတ်ဆိုပြပြီးတော့တစ်ကြောင်းတည်းရေး၍ရကြောင်းရှင်းပြပါမယ်ထပ်ပြီးတော့ရုပ်ပုံမှာစုမွန်မကြိုက်တဲ့လှုပ်ဆောင်မှုတစ်ခုဖြစ်တဲ့ Someone doesn't like football ဝက်ကြနဲ့သူမကြိုက်တဲ့လှုပ်ဆောင်မှုတစ်ခုဖြစ်တဲ့ Someone likes swimming ဝက်ကြနှစ်ကြောင်းကိုလည်း but သုံးပြီး Someone doesn't like football but she likes swimming လို့ရေးနိုင်ကြောင်းကိုရှင်းလင်းပြောကြားသွားရပါမယ်သင်စာများအားလုံးကို listening and speaking skills ရအောင်သင်ကြားပေးပြီးရင် activity number 1 listening skills လုပ်ငန်းလေ့ကျင့်ခန်းကိုလုပ်ဆောင်သွားပါမယ်ဒီလေ့ကျင့်ခန်းမှာကျောင်းသားများသင်ပြီးသိခဲ့ပြီးဖြစ်တဲ့ noun စကားလုံးတွေထဲကဆရာက I like ဒါမှမဟုတ်ရင် I don't like ဝက်ကြကိုသုံးပြီးတော့ဆရာနှစ်သက်တဲ့အရာ၅မျိုးနဲ့မနှစ်သက်တဲ့အရာ၅မျိုးကိုလေ့ကျင့်ခန်းနမူနာမှာရေးပြထည့်ထားတဲ့အတိုင်းရွတ်ဆိုပြောပြပါမယ်။ကျောင်းသားတွေကနားထောင်ပြီးတော့ like column ဇယားနဲ့ don't like column ဇယားကွက်ထဲမှာနမူနာမှာပြထားသလိုမှန်အောင်ရေးပြရပါမယ်။ဆက်လက်ပြီး activity number 2 speaking skills လုပ်ငန်းလေ့ကျင့်ခန်းမှာရုပ်ပုံကိုတေချာစွာကြည့်ပြီးတော့ကျောင်းသားတဦးက Do you like အမေးဝက်ကြကိုသုံးပြီးတော့ကျောင်းသားတဦးကိုမေးရပါမယ်အမေးခံရတဲ့သူက Yes I do I like ဝက်ကြပုံစံဒါမှမဟုတ်ရင် No I don't like ဝက်ကြပုံစံကိုအသုံးပြုပြီးတော့နမူနာမှာပြထားတဲ့အတိုင်းပြန်ဖြေရမှာဖြစ်ပါတယ်အပြန်အလှန်အမေးအဖြေပြုလုပ်သွားစေရပါမယ်ဆက်လက်ပြီးသင်စာတွေကို reading and writing skills ရအောင်သင်ကြားပေးပြီးတော့ activity number 3 4 5 6တို့ကိုလုပ်ဆောင်သွားရပါမယ် writing skills လုပ်ငန်းလေ့ကျင့်ခန်း number 5မှာနံပါတ်1နမူနာရေးပြထားတဲ့အတိုင်းရုပ်ပုံကိုတေချာစွာကြည့်ပြီးတော့ likes ဝက်ကြနဲ့ doesn't like ဝက်ကြနှစ်ကြောင်းကိုရေးပြပြီးရင် but ကိုသုံးပြီးတော့တစ်ကြောင်းနဲ့ပြန်ရေးထားတဲ့အတိုင်းကလေးတွေကိုမှန်အောင်ကြံတဲ့လေ့ကျင့်ခန်းတွေရေးသွားဖို့လုပ်ဆောင်သွားစေရပါမယ် Unit 4သင်ခန်းစာမှာ these နဲ့ those ကိုအသုံးပြုတတ်အောင်သင်ကြားပေးရတဲ့သင်ခန်းစာဖြစ်ပါတယ်ရှေးဥစွာ level 1အင်္ဂလိပ်စာသင်ခန်းစာ unit 6မှာ this နဲ့ that စကားလုံးများကိုလေ့လာသင်ကြားခဲ့ပြီးဖြစ်ကြောင်းနဲ့ this is ဝက်ကြနဲ့ that is ဝက်ကြသုံးနှုန်းပုံကိုတရုပ်ပြပြီးတော့နိဒန်းပြိုပြီးပြောကြားသွားရပါမယ်ဆက်လက်ပြီး this နဲ့ these စကားလုံးများရဲ့အဓိပ္ပာယ်ကိုသိရှိအောင်သင်ခန်းစာမှာပါတဲ့ပန်းပွင့်တစ်ပွင့်ကိုလက်ညှိုးနဲ့အနီးကပ်ညွှန်ပြတဲ့ပုံကိုပြပြီးတော့ this is a flower ဆိုပြီးတော့ဆရာကရွတ်ပြပြီးပန်းပွင့်တစ်ပွင့်ထက်ပိုရှိတဲ့ပန်းခိုင်ကိုအနီးကပ်ပြီးတော့လက်ညှိုးညွှန်ပြတဲ့ပုံကိုပြပြီးရင် these are flowers လို့ဆရာကရွတ်ဆိုပြပါမယ်ပြီးရင် this နဲ့ these ရဲ့အဓိပ္ပာယ်တွေကိုစဉ်းစားစေပြီးတော့မှန်အောင်ကလေးတွေကိုပြောပြစေရပါမယ်ဆက်လက်ပြီးစာအုပ်တစ်အုပ်ကိုအနည်းငယ်ဝေးတဲ့နေရာမှာ
လက်ညှိုးညွှန်ပြတဲ့ပုံကိုပြပြီးတော့ that is a book လို့ရွတ်ဆိုပြပြီးစာအုပ်3အုပ်ကိုအနည်းငယ်ဝေးတဲ့နေရာကနေလက်ညှိုးညွှန်ပြတဲ့ပုံကိုထပ်ပြပြီးတော့ those are books လို့ရွတ်ဆိုပြပါမယ်ပြီးရင် that နဲ့ those တွေရဲ့အဓိပ္ပာယ်နဲ့သုံးနှုန်းပုံတွေကိုကလေးတွေကိုစဉ်းစားစေပြီးမှန်အောင်ပြောပြစေပါမယ်ဆက်လက်ပြီးကြံရုပ်ပုံများကိုပြပြီးတော့ these နဲ့ those တို့နဲ့သုံးနှုန်းထားတဲ့ဝက်ကြတွေကိုကလေးများကို listening and speaking skills ရရှိအောင်လေ့ကျင့်သင်ကြားပေးသွားရပါမယ်အဲ့ဒါပြီးရင် activity number 1 listening skills လေ့ကျင့်ခန်းနဲ့ activity number 2 speaking skills လေ့ကျင့်ခန်းတွေကိုဆောင်ရွက်သွားဖို့ပဲဖြစ်ပါတယ် activity number 1 အတွက်ဆရာဖတ်ပြမယ့်ဝက်ကြတွေကိုသင်တန်းလက်ဆွဲထဲမှာကြည့်ပြီးတော့ဆရာဖတ်ပြတာကိုကလေးတွေတေချာစွာနားထောင်ပြီးရင်ပုံရဲ့4000ခွင်းအတွင်းမှာနမူနာပြထားတဲ့အတိုင်းအမှတ်စဉ်မှန်အောင်ဆက်ပြီးတော့တတ်သွားပေးဖို့ဖြစ်ပါတယ်ဥပမာမှာဆရာက those are bicycles လို့ဖတ်ပြထားတာဖြစ်တဲ့အတွက်လက်ညှိုးညွှန်ပြတာနဲ့အနည်းငယ်ဝေးတဲ့နေရာမှာဆက်ပြီး2စီးရှိတဲ့ပုံကို4000ခွင်းထဲမှာ1လို့ရေးထားတာကိုတွေ့ရပါလိမ့်မယ်နောက်တစ်ကြောင်းကိုဆရာကဖတ်ပြတဲ့အခါတေချာစွာနားထောင်ပြီးရင် number 2ကနေစပြီးတော့အစီအစဉ်အတိုင်း4000ခွင်းထဲမှာရေးတတ်သွားဖို့ပဲဖြစ်ပါတယ် activity 2 speaking skills လေ့ကျင့်ခန်းအတွက်ရုပ်ပုံကိုကြည့်ပြီးတော့ these နဲ့ those တို့ကိုအသုံးပြုပြီးကလေးများကိုရွတ်ဆိုစေရပါမယ်ဥပမာ number 1 ပုံမှာကြောင်နှကောင်ဟာကိုယ်ပေါ်မှာရှိတဲ့အတွက်ကြောင့် these are cats လို့ရွတ်ဆိုပြီးတော့ခွေးနှကောင်ကအနည်းငယ်ဝေးတဲ့နေရာမှာရှိတဲ့အတွက် those are dogs လို့ရွတ်ဆိုရမှာဖြစ်ပါတယ်ကြံပုံများကိုကြည့်ပြီးအလားတူမှန်အောင်ကလေးတွေကိုရွတ်ဆိုပြစေရပါမယ်အဲ့ဒါပြီးရင် activity reading skills number 3 read and circle လေ့ကျင့်ခန်းနဲ့ writing skills number 4 fill in the blanks လေ့ကျင့်ခန်းတွေကိုကလေးများဆောင်ရွက်သွားစေရပါမယ် unit 5မှာ please နဲ့ please don't ကိုအသုံးပြု၍တောင်းဆိုမှုတောင်းပန်မှုများကိုပြုလုပ်တတ်ရန်အတွက်သင်ကြားပေးရမယ်သင်ခန်းစာပဲဖြစ်ပါတယ်ရှေးဥစွာစကားလုံးအသစ်တွေဖြစ်တဲ့ pavement fight peace noise street road cold အစရှိတဲ့စကားလုံးများကိုအတန်ထွက်နဲ့အဓိပ္ပာယ်သိရှိအောင်ရုပ်ပုံများပြပြီးတော့ listening and speaking များလေ့ကျင့်သင်ကြားပေးရပါမယ်ပြီးရင်သင်ခန်းစာမှာပါတဲ့ရုပ်ပုံတွေကိုကြည့်ပြီးတော့ဝက်ကြစာကြောင်းများကိုကလေးများနားရင်အောင်နဲ့ရွတ်ဆိုတတ်အောင် listening and speaking များလေ့ကျင့်ပေးရပါမယ်အဲ့ဒါပြီးရင် a rhymes to learn ကဗျာလေးကိုကလေးတွေရွတ်ဆိုတတ်အောင်သင်ပေးရပါမယ်အဲ့ဒါပြီးတဲ့အခါအနာကြားအပြောဆိုသင်စာတွေကိုသင်ပြီးတဲ့အခါကျရင် activity number 3 listening skills အတွက်လုပ်ငန်းလေ့ကျင့်ခန်းကိုဆောင်ရွက်စေရပါမယ်ကလေးများလှုပ်ဆောင်ရမယ့်အချက်များကိုဆရာကသင်တန်းလက်ဆွဲစာအုပ်ထဲမှာကြည့်ပြီးတော့ပျော်ရွှင်ဖွယ်ရာဖြစ်အောင်ဖန်တီးရွတ်ဆိုပြပြီးအပြုအမူများကိုကလေးများဇက်တိုက်လုပ်သွားစေရပါမယ်ပြီးရင် speaking skills အတွက် activity number 2ရဲ့ရုပ်ပုံများကိုကြည့်ပြီးတော့ကလေးများကို please သို့မဟုတ်
please don't အသုံးပြုပြီးတော့ပြောစီရပါမယ်ဆက်လက်ပြီးသင်စာများကို reading and writing skills ရအောင်ကလေးများကိုထပ်မံသင်ကြားပေးပြီးတော့ activity number 1 reading skills အတွက်လုပ်ငန်းလေ့ကျင့်ခန်းများကိုဆောင်ရွက်စေရပါမယ်ဆက်လက်ပြီး please သို့မဟုတ် please don't ကိုသုံးပြီး speaking skills လုပ်ဆောင်ခဲ့တဲ့ activity number 2ကိုရုပ်ပုံဘေးမှာကွက်လပ်ဖြစ်နေတဲ့ဝက်ကြစာကြောင်းတွေမှာ please သို့မဟုတ် please don't စကားလုံးတွေကိုမှန်ကန်စွာရေးဖြည့်သွားစေရပါမယ် Unit 6 မှာ me you him her it us them စတဲ့ပြုလုပ်ခံရသူကံနေရာမှာထားသုံးတဲ့နာမ်စားများကိုအသုံးပြုတတ်အောင်သင်ကြားပေးရမယ်သင်ခန်းစာတွေပဲဖြစ်ပါတယ်ရှေးဥစွာစကားလုံးအသစ်များဖြစ်တဲ့ carrying touching helping အစရှိတဲ့စကားလုံးများကိုရုပ်ပုံတွေပြပြီးတော့အတန်ထွက်တဲ့အဓိပ္ပာယ်များကိုကျောင်းသားတွေသိရှိအောင်လေ့ကျင့်သင်ကြားပေးသွားရပါမယ်ဆက်လက်ပြီးနာမ်စားသဏ္ဍာန်များနဲ့ပတ်သက်ပြီးတော့ level 1 တုန်းကပြုလုပ်သူကတ္တနေရာမှာသုံးခဲ့တဲ့ I you we he she it they နာမ်စားများနဲ့ပိုင်ဆိုင်တဲ့ပစ္စည်းနာမ်ရဲ့ရှေ့မှာထားသုံးရတဲ့ mine your his her နာမ်စားများကိုအသုံးပြုခဲ့ပြီးဖြစ်ကြောင်းနဲ့အခုသင်ခန်းစာမှာပြုလုပ်ခံရသူကံနေရာမှာရှိတဲ့နာမ်များရဲ့အစားကို me you him her it တို့နဲ့သုံးဆွဲပုံတို့ကိုလေ့လာသင်ယူသွားမှာဖြစ်ကြောင်းရှင်းလင်းဆွေးနွေးပြောကြားသွားပါမယ်ပြီးရင်သင်ခန်းစာမှာပါတဲ့ရုပ်ပုံတွေကိုကြည့်ပြီးတော့ဝက်ကြတွေကို listening and speaking skills ရအောင်လေ့ကျင့်သင်ကြားသွားရပါမယ်ရှေးဦးဆုံးရုပ်ပုံနံပါတ်1မှာစကားပြောနေတဲ့အေးအေးနဲ့ကြော်ကြော်ရုပ်ပုံကိုကြည့်ပြီးတော့ဝက်ကြတွေကိုတရုပ်ပြပြီးရွတ်ဆိုသွားပါမယ်ဥပမာကြော်ကြော်ပြောတဲ့ဝက်ကြဖြစ်တဲ့ I am speaking to AA I am speaking to her ဝက်ကြနဲ့AAပြောတဲ့ဝက်ကြဖြစ်တဲ့ I am speaking to Jojo I am speaking to him ဝက်ကြတွေကိုဆရာကတရုပ်ပြရွတ်ဆိုပြသွားပြီးတော့ကလေးတွေကို listening and speaking skills လေ့ကျင့်ပေးရပါမယ်ပြီးရင်ကလေးများကိုအေးအေးနဲ့ကြော်ကြော်အဖြစ်တရုပ်ဆောင်ခိုင်းပြီးတော့လက်တွေတရုပ်ဆောင်ပြောဆိုစေပါမယ်တစ်ဆက်တည်းမှာပဲ her နဲ့ him နာမ်စားများရဲ့အဓိပ္ပာယ်နဲ့အသုံးပြုပုံကိုတပါးတည်းသိစေလိုက်ပါမယ်ကြံဝက်ကြစာကြောင်းများကိုလည်းပဲကလေးတွေရွတ်ဆိုတတ်အောင်အဓိပ္ပာယ်နားလည်အောင်ဆက်လက်ပြီးတော့အနာအကြာအပြောစွမ်းရည်များများပေးပြီးတော့လေ့ကျင့်သင်ကြားသွားရပါမယ်ရုပ်ပုံနံပါတ်2နဲ့ရုပ်ပုံနံပါတ်3ကိုကြည့်ပြီးတော့ you နာမ်စားနဲ့ it နာမ်စားများကိုပြုလုပ်သူကတ္တနေရာနဲ့ပြုလုပ်ခံရသူကံနေရာနှစ်ခုစလုံးမှာသုံးဆွဲနိုင်ကြောင်းကိုကလေးများသတိပြုမှတ်သားမိအောင်ပြောပြရပါမယ်ပြီးရင် activity speaking skills number 3ကိုလုပ်ဆောင်စေပါမယ်ဒီ number 3မှာရုပ်ပုံကိုကြည့်ပြီးတော့ဆရာကလေ့ကျင့်ခန်း number 1ကိုရွတ်ဆိုပြပြီးတော့ပေးထားတဲ့ပြုလုပ်သူနေရာကတ္တနာမ်စားကိုကြည့်ပြီးပြုလုပ်ခံရသူနေရာ
ကန်နန်စားကိုမှန်အောင်ဖြည့်ပြီးရွတ်ဆိုရပါမယ်လေ့ကျင့်ခန်းနံပါတ်2ကစပြီးတော့ကလေးတွေကိုရုပ်ပုံကိုကြည့်ပြီးတော့ကွက်လက်ကိုဖြည့်ပြီးမှန်အောင်ပြောသွားစေရပါမယ်ဆက်လက်ပြီး listening skills လေ့ကျင့်ခန်း number 4 listen and tick လောက်ခိုင်းရမှာရုပ်ပုံကိုကြည့်ပြီးတော့ဆရာရွတ်ပြတဲ့ဝက်ကြနဲ့ကိုင်းညီတဲ့ရုပ်ပုံရဲ့၄တောင်ဝင်းထဲမှာ tick လောက်သွားဖို့ပဲဖြစ်ပါတယ်ဖတ်ရမယ်ဝက်ကြစာကြောင်းတွေကိုဆရာကသင်တန်းလက်ဆွဲထဲမှာကြည့်ပြီးတော့နံပါတ်အလိုက်နှစ်သက်ရာတစ်ကြောင်းစီကိုသာဖတ်သွားရမှာဖြစ်ပါတယ်ဆက်လက်ပြီးသင်စာတွေကို reading and writing skills ရအောင်ဆက်လက်သင်ကြားပေးပြီးတော့ activity number 1နဲ့ number 2ကိုမေခွန်းလမ်းညွှန်အတိုင်းမှန်ကန်အောင်ကလေးတွေဆောင်ရွက်သွားစေရပါမယ် Unit 7မှာ many much some no ပမာဏပြနာမဝိသေသနများကိုအသုံးပြုတတ်ဖို့အတွက်သင်ကြားပေးရတဲ့သင်ခန်းစာပဲဖြစ်ပါတယ်ရှေးဦးစွာစကားလုံးအသစ်များဖြစ်တဲ့ smoke sand bucket garden စတဲ့စကားလုံးများရဲ့အတန်ထွက်တဲ့အဓိပ္ပာယ်တွေကိုကလေးတွေသိရှိအောင်ရုပ်ပုံတွေပြပြီးတော့ listening and speaking များပေးပြီးလေ့ကျင့်သင်ကြားပေးရပါမယ်ပြီးရင်ရေတွက်ရနာမ်များ countable nouns နဲ့ရေတွက်မရနာမ်များ uncountable nouns တွေကိုသင်ကြားလို့ပြီးခဲ့တဲ့သင်ခန်းစာတွေမှာသိရှိခဲ့ပြီးဖြစ်တဲ့စကားလုံးတွေကိုကလေးကိုဆရာကမေးပြီးတော့ပြန်ပြောပြစေပါမယ်ပြီးရင် many ကိုရေတွက်လို့ရတော့ကိန်းနာမ်များရဲ့ရှေ့မှာပဲသုံးဆွဲရကြောင်းနဲ့ much ကိုရေတွက်ရမရတဲ့နာမ်ရဲ့ရှေ့တွင်သာသုံးဆွဲရတာကိုဥပမာတွေနဲ့ပြောပြသွားပါမယ်ဥပမာ many books many flowers much oil much water စသည်ဖြင့်ဆရာကပြောပြပြီးကလေးတွေကို listening and speaking skills ပေးသွားရပါမယ်ဆက်လက်ပြီးတော့ some ကိုရေတွက်ရတဲ့အများကိန်းနာမ်များနဲ့ရေတွက်လို့မရတဲ့နာမ်တွေရဲ့ရှေ့မှာသုံးနိုင်ကြောင်းပြောပြပါမယ်ဥပမာအနေနဲ့ some children some water လို့ပြောပြပါမယ်ဆက်လက်ပြီး no ကိုလည်းရေတွက်မရတဲ့နာမ်နဲ့ရေတွက်လို့ရတဲ့အနည်းကိန်းနာမ်အများကိန်းနာမ်နှစ်ခုစလုံးကိုသူတို့ရဲ့ရှေ့မှာသုံးနိုင်ကြောင်းဆက်လက်ရှင်းလင်းပြောကြားသွားပါမယ်ဥပမာ no tea no pencil no pens လို့ပြောပြရပါမယ် many much some no စကားလုံးများရဲ့အဓိပ္ပာယ်ကိုလည်းရုပ်ပုံကိုကြည့်ပြီးတော့ပမာဏကွာခြားမှုကိုသိစေပါမယ်အဲ့ဒါပြီးရင်သင်ခန်းစာမှာပါတဲ့ရုပ်ပုံနဲ့စာတွေနောက်ဝက်ကြတွေကို listening and speaking skills ရအောင်ကလေးတွေကိုလေ့ကျင့်သင်ကြားပေးသွားရပါမယ် listening and speaking skills သင်စာတွေကိုသင်ပြီးသွားလို့ရှိရင် activity number 1 listening skills လေ့ကျင့်ခန်းကိုဆောင်ရွက်စေပါမယ်ဒီလေ့ကျင့်ခန်းမှာဆရာဖတ်ရမယ့်ဝက်ကြတွေဟာသင်တန်းလက်ဆွဲမှာကြည့်ပြီးတော့နံပါတ်1ခုချင်းကိုဖတ်ပြရပါမယ်ကျောင်းသားများကတေချာစွာနားထောင်ပြီးတော့နံပါတ်အလိုက် many much no some ဒီစကားလုံးတွေနဲ့တွဲပြီးတော့သုံးထားတဲ့နောက်ကနာမ်များကိုသုံးထားတာမှန်မှန်ဆုံးဖြတ်ပြီးတော့နံပါတ်အလိုက်၄တောင်ခွင်းထဲမှာ tick အမှန်လက္ခဏာနဲ့ cross ချက်ချီကချစ်ပေးသွားရမှာဖြစ်ပါတယ်ပြီးရင် activity number 2 speaking skills အတွက်လေ့ကျင့်ခန်းမှာပါတဲ့ရုပ်ပုံကိုကြည့်ပြီးတော့
many, much, some, no, စကားလုံးများကိုအသုံးပြုပြီးရုပ်ပုံရဲ့အမည်နာမ်အမျိုးအစားကိုတေချာစွာစဉ်းစားပြီးတော့မှန်အောင်တွဲပြီးကလေးတွေကိုရွတ်ဆိုပြစေရပါမယ် Listening and speaking skills လေ့ကျင့်ခန်းတွေဆောင်ရွက်တာပြီးသွားရင်သင်စာတွေကို reading and writing skills ရအောင်လေ့ကျင့်သင်ကြားပေးပြီးတော့ activity number 3 4 5 reading and writing skills လေ့ကျင့်ခန်းတွေကိုဆက်လက်လုပ်ဆောင်ရမှာဖြစ်ပါတယ် activity number 3 မှာ read the passage and fill in the blanks လေ့ကျင့်ခန်းကိုဆောင်ရွက်ရမှာစာပိုက်ကိုနားလည်အောင်ဖတ်ပြီးတော့မှမေခွန်း၅ခုရဲ့ဝက်ကြမှာပါတဲ့ကွက်လတ်တွေကိုဖြည့်သွားရမှာဖြစ်ပါတယ် activity number 5 မှာရုပ်ပုံကိုတေချာစွာကြည့်ပြီးတော့ပစ္စည်းရဲ့အမည်နာမ်အမျိုးအစားကိုစဉ်းစားပြီးပမာဏအလိုက်တင့်တော်မှန်ကန်တဲ့ many much some no စကားလုံးတွေကိုဝက်ကြကွက်လတ်တွေမှာဖြည့်သွားရမှာပဲဖြစ်ပါတယ် unit 8 မှာ is there မေခွန်းဝက်ကြနဲ့ there is there isn't အဖြေဝက်ကြတွေကိုအသုံးပြုတတ်ဖို့အတွက်သင်ကြားပေးတဲ့သင်ခန်းစာပဲဖြစ်ပါတယ်ရှေးဥစွာစကားလုံးအသစ်များဖြစ်တဲ့ broom clock အစရှိတဲ့စကားလုံးများကိုအဓိပ္ပာယ်နဲ့အတန်ထွက်သိရှိအောင်ရုပ်ပုံများပြပြီးတော့ကလေးတွေကို listening and speaking များပေးပြီးတော့လေ့ကျင့်သင်ကြားပေးရပါမယ်ပြီးရင်ဝက်ကြပုံစံအသစ်များဖြစ်တဲ့ is there မေခွန်းဝက်ကြနဲ့ yes there is no there isn't အဖြေဝက်ကြများကိုသင်ခန်းစာမှာပါတဲ့ရုပ်ပုံများကိုကြည့်ပြီးတော့အနာအကြားနဲ့အပြောစွမ်းရည်ဖွံ့ဖြိုးဖို့အတွက်ဆရာကတရုပ်ပြပြီးသင်ကြားပေးရပါမယ်ဥပမာစပွဲပေါ်မှာစာအုပ်တအုပ်ရှိတဲ့ရုပ်ပုံကိုကြည့်ပြီးတော့ is there a book on the table လို့မေးပြီးတော့စပွဲပေါ်မှာစာအုပ်တအုပ်ရှိနေတာဖြစ်တဲ့အတွက် yes there is လို့ဖြေရကြောင်းနဲ့ထပ်ပြီးတော့ is there a pencil on the table လို့ထပ်မေးတဲ့အခါစပွဲပေါ်မှာခဲတံမရှိတဲ့အတွက် no there isn't လို့ဖြေရကြောင်းကိုဆရာကတရုပ်ပြပြီးတော့ကျောင်းသားများကို listening and speaking skills ရအောင်သင်ပေးသွားရပါမယ်ကြံဝက်ကြတွေကိုလည်းရုပ်ပုံတွေကိုကြည့်ပြီးကလေးများကိုဒီသင်နည်းအတိုင်းတရုပ်ပြသင်ကြားပေးသွားဖို့ဖြစ်ပါတယ်သင်စာများကို listening and speaking skills သင်ကြားပေးပြီးရင် activity number 1 ကိုလုပ်ဆောင်သွားရပါမယ် activity number 1 မှာရုပ်ပုံကိုကြည့်ပြီးတော့နမူနာအမေးအဖြေအတိုင်းဆရာကသင်တန်းလက်ဆွဲထဲမှာဖတ်ရမယ့်မေးခွန်းကိုတစ်ခုချင်းကလေးတွေကိုမေးသွားပြီးတော့ကလေးများကရုပ်ပုံကိုကြည့်ပြီးမေးခွန်းရဲ့အဖြေများကို yes no သုံးပြီးတော့မှန်အောင်ဖြေသွားရဖို့ဖြစ်ပါတယ်အပြန်အလှန်အမေးအဖြေပြုလုပ်သွားရပါမယ်ဆက်လက်ပြီးသင်စာတွေကို reading and writing skills ထပ်မံသင်ကြားပေးပြီးတော့ activity number 2 reading skills လေ့ကျင့်ခန်းနဲ့ activity number 3 writing skills လေ့ကျင့်ခန်းတွေကိုဆက်လက်ဆောင်ရွက်သွားစေရပါမယ် activity number 2 reading skills လုပ်ငန်းလေ့ကျင့်ခန်းမှာ read the passage and tick in yes or no လမ်းညွှန်ချက်ပေးထားတာဖြစ်တဲ့အတွက်စာပိုက်ကိုတေချာစွာဖတ်ပြီးတော့စာပိုက်အောက်ကလေ့ကျင့်ခန်းဝက်ချက်တစ်ခုချင်းကိုတေချာစွာဖတ်ပြီးတော့အမှန်အမှန်စဉ်းစားပြီးရင် yes no အောက်က၄တောင်ဝင်းထဲမှာ
အမှန်လက္ခဏာ tick ချစ်သွားဖို့ပဲဖြစ်ပါတယ် activity number 3 writing skills လေ့ကျင့်ခန်းမှာနံပါတ်အလိုက်ရုပ်ပုံကိုတေချာစွာကြည့်ပြီးမေးခွန်းကိုတေချာစွာဖတ်ပြီးတော့ကွက်လက်တွေကိုမှန်အောင်ဖြည့်သွားရမှာပဲဖြစ်ပါတယ် Unit 9 မှာ are there မေးခွန်းကို there are there aren't ဝကြများသုံးပြီးတော့ပြန်ဖြည့်တတ်အောင်လေ့ကျင့်သင်ကြားပေးရတဲ့သင်ခန်းစာဖြစ်ပါတယ်ရှေးဥစွာ aren't ဟာ are not ကအတူကောက်စကားလုံးဖြစ်ကြောင်းကိုကျောင်းသားများကိုသိအောင်ပြောပြထားရပါမယ်ဆက်လက်၍သင်ခန်းစာမှာပါတဲ့ရုပ်ပုံကိုကြည့်ပြီးတော့ are there မေးခွန်းကိုသုံးပြီး yes there are no there aren't အဖြေဝကြများသုံးနှုန်းပြီးတော့ဖြေတတ်အောင် listening and speaking skills စွမ်းရည်ရအောင်သင်ကြားပေးသွားရပါမယ်ဥပမာဖန်ခွက်အတွင်းမှာရှိတဲ့ပန်းပွင့်ထည့်ထားတဲ့ရုပ်ပုံကိုကြည့်ပြီးတော့ဆရာက are there flowers in the class လို့မေးပြပါမယ်ဖန်ခွက်အတွင်းမှာပန်းများရှိတာဖြစ်တဲ့အတွက် yes there are လို့ရွတ်ဆိုပြီးပြန်ဖြေပြပါမယ်ဆက်လက်ပြီးတော့ are there plants in the glass လို့ထပ်မေးပြီးဖန်ခွက်ထဲမှာအပင်တွေမရှိတဲ့အတွက် no there aren't လို့ဖြေပြပါမယ်မေးခွန်းနဲ့အဖြေတွေကိုကလေးများ listening and speaking skills ရရှိအောင်လေ့ကျင့်သင်ကြားပေးသွားရပါမယ်ကြံရုပ်ပုံများနဲ့ဝကြများကိုလည်းကလေးတွေ listening and speaking skills ရအောင်လေ့ကျင့်သင်ကြားပေးသွားပြီးတော့ activity number 1 နဲ့ number 2 listening and speaking skills လုပ်ငန်းလေ့ကျင့်ခန်းတွေကိုဆောင်ရွက်စေပါမယ် activity number 1 မှာရုပ်ပုံကိုကြည့်ပြီးတော့ဆရာနဲ့ကျောင်းသားကျောင်းသူများဟာ are there မေးခွန်းကိုအသုံးပြုမေးပြီးတော့ yes there are no there aren't အဖြေပုံစံတွေကိုပြန်သုံးပြီးဖြေကြားသွားဖို့ဖြစ်ပါတယ်ဥပမာမှာနမူနာဖော်ပြထားသလိုအပြန်အလှန်အမေးအဖြေပြုလုပ်သွားရမှာပဲဖြစ်ပါတယ်မေးခွန်းအရေးအတွက်များများသုံးပြီးတော့ yes နဲ့ no မျှအောင်မေးသွားဖို့ဖြစ်ပါတယ်ဆက်လက်ပြီး activity number 2 မှာရုပ်ပုံကိုကြည့်ပြီးတော့ there are အဖြေနဲ့ there aren't ဝကြအဖြေများကိုသုံးပြီးတော့ဥပမာမှာဖော်ပြထားတဲ့အတိုင်းရုပ်ပုံမှာရှိတဲ့အရာများနဲ့မရှိတဲ့အရာများကိုပါစဉ်းစားပြီးရွတ်ဆိုသွားဖို့ပဲဖြစ်ပါတယ်တစ်ဆက်တည်းမှာပဲ any စကားလုံးရဲ့အသုံးပြုပုံနဲ့အဓိပ္ပာယ်ကိုကလေးများသိရှိအောင်ရှင်းပြရပါဦးမယ် any သည်အငင်းဝကြနဲ့မေခွန်းဝကြမှာ some စကားလုံးရဲ့အစားသုံးရကြောင်းကိုကလေးတွေသိစေရပါမယ် listening and speaking skills သင်ကြားတွေနဲ့လေ့ကျင့်ခန်းတွေဆောင်ရွက်ပြီးသွားတဲ့အခါသင်ကြားတွေကို reading and writing skills ရအောင်ဆက်လက်သင်ကြားပေးပြီးတော့ activity number 3 နဲ့ number 4 reading and writing skills လေ့ကျင့်ခန်းများကိုဆောင်ရွက်စေရပါမယ် activity number 4 rearrange read and write လေ့ကျင့်ခန်းမှာနံပါတ်အလိုက်ပေးထားတဲ့စကားလုံးတွေကို sentence ဖြစ်အောင်မှန်ကန်စွာပြန်ပြီးတော့အစီအစဉ်တကျစီပြီးရင်းကလေးတွေကိုပြန်ပြီးရွတ်ဖတ်ပြစေပြီးမှ sentence ကိုလေ့ကျင့်ခန်းစာအုပ်ထဲမှာရေးစေရပါမယ် sentence အဆုံးမှာ full stop နဲ့ question mark တွေကိုမမေ့ကြံခဲ့ဖို့အတွက်နောက်ထင်ရှားအောင်ရေးဖို့အတွက်ကလေးတွေကိုသတိပေးရဖို့ဖြစ်ပါတယ်အခုလေးလာဆွေးနွေးပြောကြားသွားတဲ့ level 2 English စာ
Sadhana Gain Saoka Tenganza Unit 1 Gani Unit 9 T Unit the Ku Jima Shide Tenzane Activities Lungan Lijangandia Sadanit Nike Patama Niwe Patama Bankala Japon Chauset Dreamer Jauna John Rigo Unit the Ku Jin Myoman Yala Piemi Ang 4 skills Soin Lim Yoyashi Ang Tencha Tenumu Longan Rigo A Kamashi Same Piezwa Tenon Naimu Dre Unit alike Tenganza Jong Yamiane Longan Lichingan Activities Miago Jotin Tishi Nayang Leila Suinui Pioja Dwarabe Pipare Unit Taye Tenganza Ye Tenza Rigo Listening and speaking skills Juanjin Ang Tenjanis in a pite MRP CGI Sanitigo Legend Tenja Baby Tunia that sign activities Rigo Sangwa Sebu Pipare Tamami Tenza Rigo Reading and Writing Skills Yashi Ang MRP CGI Tenja Nizi and Die Select Tenja Baby Dog Tunia that sign activities Rigo Sangwa Tazebu Pipare Activities Miyama Sangwa Mima Sayaha Activity ne Patapido Sangwa me a chetigo Tenan let Swedema Uzwa Pashu Bima Activity go Losang Bravo 2 Maja Lubare Alongo Jesu Tembare